မင်္ဂလာပါရှင်ကျွန်မဒီကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့အင်ဗက် 92ပြီကတော့ပုံမအကောင်းလာတဲ့အတွက်တိုင်းဒေသကြီး၃ခုမှာလေပြင်းတွေတိုက်ခတ်မယ်လို့မလို့သာသူတည်သည့်အွန်လိုင်းခံမှန်းနဲ့အကြောင်းကိုဖော်ပြပေးပါမယ်မလို့သာသူတည်သည့်အွန်လိုင်းကတော့ဒီနေ့အောက်တိုဘာလ22ရက်နေ့မနက် 92ပြီကတော့တပြည့်ပြည့်အားပူကောင်းလာတယ်။သူ့ရဲ့အပြင်ဘက်မိုးတိမ်တိုက်တဲ့အော်တိုရိတ်ဖန်တွေကတော့အေရီတိုင်းရှန်ဟိုတိုင်းနယ်ပုဂိုးတိုင်းနယ်စီကိုစပြီးတော့ဝင်လာနေပါတယ်။အဲ့ဒီတိုင်းဒေသကြီး၃ခုမှာလေပြင်းတိုက်တာတွေတချို့နေရာတွေမှာမိုးထစ်ချုံပြီးတော့ရွာသွန်းနိုင်မယ်လို့မလို့သာသူတည်တည်အွန်လိုင်းကခန့်မှန်းတင်ပေးခဲ့ပါတယ်။ ဒါပြင်အော်တိုဘာလ22ရက်နေ့မှာတော့ငွေဆောင်ချောင်းတာပန်းမှာရာသီဥတုကပုံမကောင်းမွန်လာမယ်လို့ဆိုပါတယ်။အခုဝင်နေတဲ့မိုးတိမ်တိုက်တွေရဲ့နောက်မှာနောက်ထပ်မိုးတိမ်တိုက်တွေကဆက်ပြီးတော့ပါလာပါအောင်မယ်။မိုးနဲ့အနေနဲ့မိုးကျိုးနဲ့သတိထားကြဖို့မလို့သာသူတည်တည်အွန်လိုင်းကအသိပေးခဲ့ပြင်ရန်ကုန်လင်းစိတ်မလို့သာသတင်းမီတာဒေတာမှာတော့၄တိုင်တော့ဟာတနအာရီကို19မိုင်ကနေ18မိုင်စံငါးနှော့တိကဲမိုင်
ေးကိုအင်တကော်မှော်ပြီးနဲ့ပကိုးဘက်ကိုလျှောက်လာပါပြီ။ရန်ကုန်ကိုထက်ရောက်လာမယ့်နောက်မိုးတိမ်တိုက်တလုံးကခရမ်းသုံးကွဘက်ကစပြီးဝင်လာနေပါတယ်။ဆက်ပြီးတော့သတိထားကြဖို့လည်းအသိပေးခဲ့တာဖြစ်ပါတယ်။ဘင်္ဂလားပင်လယ်အော်ထဲကလီပီအာနဲ့ရှောင်းဟာပုံမအကောင်းလာပါတယ်။ဘဝချက်နီကဒေတိုင်နှုန်းဟာတနအီကို38မိုင်နှုန်းထိရောက်လာတယ်။JDWC ကနောက်လာမဲ့24နာရီအတွင်းမှာမုန်တိုင်းအဆင့်ရောက်လာမဲ့ဖြစ်နိုင်ခြေကိုမီဒီယာအဆင့်ကိုတိုးမြှင့်လိုက်ပြီးလည်းဖြစ်ပါတယ်။ဒီနေ့ကစပြီးတော့ခန့်မှန်းအောက်တိုဘာလ25ရက်26ရက်နေ့တွေအထိလီဖိအာနေရှင်ဝန်မုန်တိုင်းငယ်ရဲ့အချိန်တရမှုကသူ့ရဲ့ညာဘက်ခြမ်းကမြန်မာနိုင်ငံအပေါ်ကိုပိုပြီးကြာရောက်လာနိုင်ပါတယ်။ဒါကြောင့်မနက်ဖြန် update တွေ့တဲ့အခါမှာဒါကြောင့်မနက်ဖြန် update ဆုံတဲ့အခါကျရင်တော့ပြန်ပြီးတော့တေးကြားတင်ပေးအောင်မယ်လို့ဆိုပါတယ်။ Depression 92နဲ့Outer Rain Band လို့ခေါ်တဲ့ Rain Cloud တွေကတော့မြန်မာစံတော်ချိန်တနာရီ15မိနစ်မှာအားကောင်းတော့လီဖီအာနဲ့ရှောင်း92ပြည်နဲ့သူ့ရဲ့အပြင်ဘက်ကမိုးတိမ်တိုက်တဲ့ကုန်းတွေကရွှေရှာဝင်ရောက်လျက်ရှိနေတဲ့အခြေအနေတွေဖြစ်ပါတယ်။အော်တိုဘာ22ရက်နေ့ဒီနေ့တနာရီ15မိနစ်ချိန်မှာအခုလိုထုတ်ပြန်ခဲ့တာပါ။ AR တိုင်းမှာတော့အများဆုံးတနာရီကို15မိုင်ကနေ -20 ကန်ပါပဲ။လီဖီအာနဲ့ပမာဏတော့38မိုင်ပဲရှိတယ်လို့ဆိုပါတယ်။အော်ဘာလ24ရက်25ရက်နေ့တွေမှာတော့ရခိုင်ဘက်မှာမိုးရွာသွန်းနိုင်မယ်လို့လည်းဆိုပါရယ်။ရှေ့ကမိုးတိမ်တိုက်တချို့ကတော့ဓာတ်ဥအထိရောက်နေပါပြီ။မိုးလည်းညနေပိုင်းနဲ့ညပိုင်းတွေမှာအခုလည်းပဲမိုးတွေရွာသွန်းနိုင်တယ်လို့ဆိုပါရယ်။ဒါအပြင်အိန္ဒိယနိုင်ငံနီပေါ်မှာတော့အင်အားရစ်တာစကေး 5.3 အဆင့်ရှိတဲ့အင်အားတင်းတင်းရှိတဲ့မြင်းလေတစ်ခုလှုပ်ခတ်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။2023ခုနှစ်အော်တိုဘာလ22ရက်နေ့ဒီနေ့မြန်မာစံတော်ချိန် 8:24 မိနစ်18စက္ကန့်အချိန်မှာတော့မလိမ့်မြင်လင်စကန်ကနေအနောက်မြောက်ဘက်825မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံရဲ့ပြည်ပနီပေါ်အိန္ဒိယဘော်ဒါရေဂျင်နော်ရက်တီကျို 28.1 ဒီဂရီအရှိလောင်ကြီးကျို 84.58 ဒီဂရီအနက်10ကီလိုမီတာကိုဗဟိုပြုတ်ပြီးတော့အင်အားရစ်တာစကေး 5.3 ရှိတဲ့အင်အားအသင်းတင်းရှိတဲ့မြင်းလေတစ်ခုလှုပ်ခတ်သွားကြောင်းတိုင်းထားရရှိတယ်လို့မြို့သားနှင့်ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ခဲ့ပါတယ်ဆက်လက်ပြီးတော့2023ခုနှစ်အောက်တိုဘာလ22ရက်နေ့ဒီနေ့မနက်9နာရီချိန်နေ့စဉ်မလို့သားတွင်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အော်အချိန်တွေကတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်တွေရတော့ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းနဲ့၎င်းနယ်ဆက်စပ်ရရှိတဲ့ဘင်္ဂလားပင်လယ်အော်အလယ်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းသောလေပြင်းအားနဲ့ရှောင်းကတော့အနောက်မြောက်ဘက်ကိုရေရှားခဲ့ပြီးတော့ပုံမအားကောင်းလာကဘင်္ဂလားပင်လယ်အော်အနောက်အလယ်ပိုင်းမှာမုန်တိုင်းငယ်ဖြစ်ကုန်ရောက်ရှိခဲ့ပါတယ်။အဆိုပါမုန်တိုင်းငယ်ဟာမြန်မာနိုင်ငံဟိုင်းကြီးကျွန်းမြို့ရဲ့အနောက်တောင်ဘက်ရေမှန်450မိုင်ကပတိန်မြို့ရဲ့အနောက်တောင်ဘက်ရေမှန်900မိုင်ကတန်ရွဲမြို့ရဲ့အနောက်တောင်ဘက်ရေမှန်910မိုင်ကအိန္ဒိယနိုင်ငံပါရာတင်မြို့ရဲ့တောင်ဘက်ရေမှန်335မိုင်ကဒီဂါမြို့ရဲ့တောင်ဘက်ရေမှန်420မိုင်ကနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံခီပူပါရာမြို့ရဲ့တောင်အနောက်တောင်ဘက်ရေမှန်490မိုင်ကကွာပြည်နယ်ပြင်ကိုပို့ပို့နေပါတယ်။ကပလီပင်နယ်ပြင်နဲ့ဘင်္ဂလားပင်နယ်အော်မှာတိမ်တင်းတင်းကနေတိမ်တူတက်နေပါတယ်။ဒီနေ့ညနေချိန်ဒီခမ်းမန်းချက်ကတော့တရင်းနိုင်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်မှာနေရာစိစိရောင်တိုင်းဒေသကြီးအရောက်တိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းနဲ့ချင်းပြည်နယ်မှာနေရာကျကျနေပြီးတော့ကပိုးတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်မှာနေရာကွက်ကြားမှုတက်ကြောင်းရပါမယ်။ချွာရရန်တို့80ဖြစ်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်သည့်တဲ့ဖြစ်ပေါ်ပါမယ်။မြမပင်လယ်ပြင်မြို့ဝကျွန်းပေါ်ရခိုင်ကမ်းလှမ်းတက်ဆောင်နဲ့ကမ်းလောင်ပင်လယ်ပြင်မှာတခါတည်းရမူးသက်လေပင်နဲ့ကြာရောင်းဝင်
ไล่ติดกันในหลายจีบามีมุดอะไรเป็นใจเอาเสียงยีบีมีบีเลบีฮะตอนนี้ก็ไม่ต้องเสียกันในต้องเสียงหามายได้ใจขับบามีจำว่าเป็นเลบีมาไล่เนี่ยกันในไล่ติดเด็กชีบามีไล่มีหามีว่าจงบอกว่าใครกำลังเตะเสาเนี่ยกันออกเป็นเลบีมาคนเป็นกันในกูเป็นกันเนี่ยวันว่าก็มุดเรนายกำลังเตะเสาเนี่ยกันออกเป็นเลบีมาต้องเป็นกันในชอบเป็นกันชีบามีน้องเนี่ยจะขับมันจะการอ่อนเนี่ยพี่เราไม่ได้ใจติดตาจีมกูใจติดตาจี วันนี้ได้ตาจีอยากได้ตาจีเรื่องไหนได้ตาจีฉันมีเนี่ยฉันมีเนี่ยเราไปบินเนี่ยแกอยากบินเนี่ยแกยังบินเนี่ยเนี่ยโมบินเนี่ยเรื่องนี้อยากเจอเจอโมเดจงยามาเมย์ยังบินเนี่ยนี่ด้วยตัวการอดีเนี่ยเนี่ยจะดีขึ้นมาจะหันนี่อยากก็จะโมเดจงยามาเมย์ช่วยยานุเชื่อสิบจีบาร์เลยยังคงมีเนี่ยนี่ด้วยตัวการอดีเนี่ยเนี่ยจะดีขึ้นมาจะหันนี่อยากก็จะโมเดจงยามาเมย์ช่วยยานุเชื่อสิบจีบาร์เลยนั่นเองมีเนี่ยนี่ด้วยตัวการอดีเนี่ยเนี
ပြည်နယ်ပြင်ခီးတွင်မလို့တောင်ခမ်းမဲချက်ကိုဖော်ပြပေးပါမယ်။ဒီနောက်ပင်လျော်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်9:30မိနစ်တိုင်းထောင်ချက်တွေရတော့ဒီနောက်ပင်လျော်အနောက်လေပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာနောက်ဘက်ကို ရှိမိုင်ငါးရနှစ်ဆယ်မိုင်ကဒီကမျိုးရဲ့တောင်ဘက်ရှိမိုင်၃၂၅မိုင်ကဒီကမျိုးရဲ့တောင်ဘက်ရှိမိုင်၄၁၀မိုင်ကနေဘင်္ဂလားဒေ့ရှ်နိုင်ငံခေဘူပါရာမျိုးရဲ့တောင်အနောက်တောင်ဘက်ရေမိုင်၄၁၀မိုင်ကအကွာပင်လယ်ပြင်ကိုဗဟုတ်ပြုနေပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာတိမ်သိမ့်တဲ့ကနေတည်ထူရနေပါတယ်။ရန်ကုန်ကနေတရိုင်းနိုင်ငံတရှောင်းပင်လယ်ပြင်ခေတ
ဒီနေ့ကတော့ဒီမိုင်ကိုပင်လယ်မိုင်9မိုင်ကနေ10မိုင်တခါတည်းရ25မိုင်ရှိပါမယ်။နှိုင်းချင်းနေဟာနှိုင်းနေငယ်ကနေနှိုင်းတဲ့တဲ့ရှိပါမယ်။နှိုင်းမြဟာ3ပေကနေ6ပေကနေရှိပါမယ်။ရောင်ကနေရခိုင်ကရက်တက်ရှောက်ပင်လယ်ပြင်ခီးတွင်မလို့တာခံမှန်ချက်ကတော့ဒီနေ့မွန်တေကနေနောက်20လေးနိုင်တည်းမှာနေရာကွက်ချောင်းဟိုတက်ချောင်းရပါမယ်။မြန်တာရင်းကတော့ဒီမိုင်900စင်မှာတမိုင်ကနေ ရေပြင်းလေးပြင်းဟာတောင်တားမှုအရှိတောင်ကိုတနိုင်ကိုပင်လယ်မှာဆယ်မိုင်ကနေ15မိုင်တခါတည်းရ95%ကနေ30မိုင်ရှိပါမယ်။နှိုင်းချင်းနေဟာနှိုင်းတဲ့ကနေနှိုင်းကြည့်ပါမယ်။နှိုင်းမြဟာ9ပေကနေ9ပေကရှိပါမယ်ရှင်။လားချေကြအရာတဲ့နေနေတဲ့အမျိုးသမီးတဦးမြက်သက်ဆေးရီတောက်ပြီးတော့ကွယ်လွန်သွားတဲ့ဆွဲချောင်းကိုပေါ်ပြပေးပါမယ်။နာမကျန်းဖြစ်ပြီးတော့တလားကျော်ကြာတဲ့အထိပဲအရာတဲ့နေနေတဲ့ကွ
ဒီနေ့ကတော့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 
ဒီစေးတောက်တာကိုပြုစုဆောင်ရှောက်ပေးတဲ့မိသားစုဝင်တွေကတည်တည်ချင်းပါတဲ့ကွက်ခိုင်စေယုံကိုပို့ဆောင်ခဲ့ကြပါမယ်။ညစင်တိုင်းကမှာကွယ်လွန်သွားခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ကဏီမာရေးကြီးလို့အေးတချို့မျိုးပါကကြံညောမာနဲ့တာမီနှုံရှင်နဲ့ကွယ်လွန်နေဆွဲချောင်းကိုဖော်ပြပေးပါမယ်။စကိုင်းတိုင်းကဏီမျိုးနယ်မှာအောက်တိုဘာ 12日ညပိုင်းကမိုးတက်တဲ့ထန်ထန်ရွာပြီးတော့ရေကြီးလို့လူနေအိမ်ရှစ်လုံးမျိုးပါပြင်းစင်ခဲ့ပြီးတရားစင်းနယ်ပြင်းစင်ခဲ့တယ်လို့လူတယောက်နဲ့ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ကဏီမျိုးနယ်မှာရှိတဲ့အမှတ်1ရပ်ကွက်အမှတ်2ရပ်ကွက်နဲ့အမှတ်3ရပ်ကွက်တွေကအနိုင်ပိုင်းနေရာတွေကိုအောက်တိုဘာ12ရက်ညပိုင်းကပဲရှင်းဝင်ရောက်ခဲ့ပြီးတော့အောက်တိုဘာ15ရက်ဒီကနေ့အထိရေးပြတ်မကျသေး
ရှိတော့ကုန်းရဲ့တရာအတိတ်တစ်ခုပြည့်စင်ထားတယ်အမှတ်သုံးချက်ကမှာတော့အိမ်တလုံးမြို့အောင်လာတရာတစ်စင်းနဲ့ကတိယာနဲ့ပြည့်စင်ခဲ့တယ်အခုတော့မွေးရတော်မှုမရှိတော့ပေမဲ့ရှိရီကတော့ရှိနေတော့ပါပဲလို့ဆိုပါတယ်နေအိမ်ပြိုကျလို့မြို့သားတယောက်ညာချီတော့ပေါင်ချုပ်ခဲ့တယ်လို့နေအိမ်ပြိုကျပြည့်စင်ခဲ့တဲ့လူ30ကျော်ကိုလည်းရွှေ့ပြောင်းပေးခဲ့ရတယ်လို့ဆိုပါတယ် ဝင်ရဲ့ကြံ့မြော်မျိုးနဲ့ဝင်ရဲ့ကြည်ဝါကရာဘာချန်တချန်ရဲ့ရွှေ့ပြောင်းပေးခဲ့ရတယ်လို့ဆိုပါတယ်မပြင်းနဲ့ကြံ့မြော်မျိုးနဲ့ဝင်ရဲ့ကြည်ဝါကရာဘာချန်တချန်ရဲ့ရွှေ့ပြောင်းတော့တာတာမင်းမြောက်ကအော်ရဘာ12ရက်နေ့ကမနက်ပိုင်းလောက်ကကစုံရဲ့တာကိုရင်နဲ့ရင်းနှီးကြုံခဲ့ပါတယ်အ
အသက်ရှင်နေအရွယ်သားဖြစ်သူနဲ့အသက်50ရှင်နေအရွယ်မိခင်တို့ကတော့အနောက်နားနေတာကြောင့်ခြံနားမှာရှိတဲ့ရေကန်မှာကစုံရွက်သွားခုနေပြန်လာလို့မိသားစုဝင်တွေကလိုက်ရှာတဲ့အခါရေကန်ဘေးမှာသူတို့ရဲ့ဖက်နှက်တွေတည်လို့ရေမုတ်ရှာဖို့ခဲ့တာပါအဲ့ဒီမှာရှင်နဲ့ဆုံးနာကိုတွေ့ရပြီးတော့သူတို့ရဲ့လောင်းတွေကိုဝင့်ကြည့်ရကနေဆက်လီနဲ့ကြံမျိုးမျိုးဆွေးကိုဆက်လီစိတ်ကိုပို့ဆောင်ပြီးအဲ
တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့တိုင်ချင်းမြို့မှာဆင်နဂါလျှက်စစ်ဝါယာကျိုးကိုင်မီပြီးတော့တည်ဆုံသွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။တိုင်ချင်းမြို့နယ်ချင်းကုန်းကြီးဝအောင်စုကြားချောင်းကြီးဝစိုက်ကဲနီမှာအော်တိုဘတ်၁၄ရက်ညကတောစင်ရိုင်တကောင်တက်လိုက်တည်ဆုံသွားတယ်လို့ဒေသခံတွေကဆိုပါတယ်။ယူမတာပေါ်တက်တော်ကျွိုင်းအနီစပါးစိုက်ကင်ပြီမှာလျှက်စစ်မီတွေ့တန်းထားတဲ့ဝါယာကျိုးကိုဆင်ကကိုင်မီပြီးတော့တက်လိုက်တည်ဆုံသွားတာလို့ဒေသခံတွေကဆိုပါတယ်။စင်းနေလေတဲ့ဝင်လို့စိုက်ခင်းပိုင်ရှင်ကမျက်စိရှော်ကြောကာထားတာအဲ့ဒါကိုပစက်နဲ့ကိုက်ပြတာဓာတ်လိုက်ပြီးတော့တည်သွားတယ်ညကလေးကဒီမနက်မှာလေရှင်ကတွေ့ပြီးတက်တော့ဖို့ဖုန်းဆက်ခေါ်လာလို့ဆိုပါတယ်မင်းညကဦးအောင်ဖေးရဲ့လေပွက်ထဲကိုတောစင်ရဲ့ငါးကောင်ဝင်လာတာဖြစ်ပြီးအဲ့ဒီထဲကမှစင်ကြီးကောင်ကတော့မျက်စိကြုံကိုကိုက်မိပြီးတည်ဆုံသွားတာဖြစ်ပြီးအတူပါလာတဲ့စင်ကြီးကောင်ကတော့ထွက်ပြေးသွားတယ်လို့ဦးချိုရင်နဲ့နှိစက်သူကဆိုပါတယ်တတော်ဦးစည်းကတော့အုတ်တည်းရဲ့အကြံပြုချက်အရလက်သမားတွေကိုစင်နေဝင်လာရင်အန်ရကာကွယ်လို့ရအောင်တကြိုးတွေကိုနေနာတွိုင်းမှာပတ်ပြီးတော့ထားခိုင်းတာမိလာနေတော့ကျိုးကိုကင်ပြီးတဲ့စင်ကတည်တာပေါ့အမှန်ကတာမော်ကဝါးတွေကိုလူတွေကအရန်ခုတ်တော့စားကြံမရှိတော့ရွာဘက်တင်ကိုရှောင်းလာတာလို့ဆိုပါတယ်တင်ဆုံးနေတဲ့စင်ဟာအသက်18နှစ်အရွယ်ရှိပြီးတင်ဆုံးနေတဲ့စင်ကိုတတော်ဦးစည်းဌာနကလာရောက်တည်ဆောင်သွားတယ်လို့ဦးချိုရင်နဲ့နှိစက်သူတွေထံကသိရပါတယ်တိုင်ချင်းမြို့နေမှာရှိတဲ့တစ်တော်ကျွိုင်းကဆင်းနေကြီးဝရီကိုမကြောက်တော့တာလည်းရှိပြီးပြီးခဲ့တဲ့ကျောင်းလာရှိရကလည်းနေအိမ်နှလုံးပြည့်စင်ခဲ့တယ်လို့မျိုးကန်နေစီကသိရပါတယ်ရှင့်